Hello, ladies and gentlemen, guys and girls. My name is Wife of Guru again from 72 Golder. ဒီတင်္ဂနာမှာကျွန်တော်မိတ်ဆွေတို့ Go member class mala di tambo yi shi me go member class mala nei shi me a shi me ed education shi me frank out shi me ho bi na to tha de tu na ba na a ma jano a go member class ma apo le de khu we ba de kwa yin so ba le ba ho bi na okay chana a lo wa di member class ne atutu we ho bi na အဲ့ဒီ တဘော တရားတွေ ပဲ ကျွန်တော်က ဒီ quality တစ်ခု ပဲ ပို့ နာ ပေါ့ အဲ့မှာ ကျွန်တော်တို့က diamond member diamond member မှာ လည်း အတိုင်း ပဲ ပို့က name ဒီမှာ လည်း name ပဲ ဒီမှာ လည်း age ပဲ ဒီမှာ လည်း age ပဲ edu ဒီမှာ လည်း edu ပဲ နော် ဒီဘက် တည်း လည်း တစ်ခါ တည်း တူ name age edu ဆို ပြီးတော့ ဟုတ် ပြီ နော် အခု diamond member မှာ ကျွန်တော်က ထူးခြားဝါတာ တစ်ခုက diamond ဆိုတဲ့ property လေး တစ်ခု ပို့ ပါတယ် ပေါ့ နော် အဲ့တော့ ဒီ 3 ခု ကို ကျွန်တော် တစ်ချက် ကြည့်မယ် ဆိုရင် member class နဲ့ ဒီ go member နဲ့ တစ်ထပ်တည်း နှိပါး တူ တယ် တစ်ခု ပဲ ကွာ ဘာလေး ပဲ လဲ quality ပဲ ကွာ တယ် any time မှာ ပဲ ကျွန်တော် member class နဲ့ diamond member class နဲ့ တစ်ထပ်တည်း နှိပါး ပဲ ဘာ ပဲ ကွာ လဲ အဲ့ဒီ property ဖြစ် တယ် diamond လေး တစ်ခု ပဲ ကွာ ဒီကောင် quality လေး ကွာ ပေါ့ နော် အဲ့ တစ်ချက် ပဲ ကွာ အဲ့တော့ ကျွန်တော် တကယ် class တွေ တိစောက် တဲ့ အခါ ကြာရင် ဟို လုပ်ငန်းစဉ် တွေ ကို ရှုပ် ထွေး တော့ အောင် လို့ ဒီလို အများ ကြီး မ တိစောက် တော့ ဘူး ကြည့်လိုက် တယ်မှာ တူညီ တဲ့ ဥစ္စာ တွေ က အချိန်ချင်း ပြန် ရေး နေ လို့ ဖြစ်နေ member မှာ လည်း ပါပြီး ရ AR တန်ဖိုး တွေ ဖြစ် ဥပ္ပို ဟို gold member မှာ လည်း ပါပြီး ထပ် ထည့် နေ ရ တယ် ထပ် ရေး နေ ရ တယ် function တွေ ရော နော် အဲ့လိုပဲကျွန်တော်ဒိုင်မွန်မမ်ပါမှာလည်းထပ်ထည့်နေရတဲ့ထပ်ရေးနေရတယ်အဲ့လိုမလုပ်ချင်လို့ကျွန်တော်ကဘာသုံးလဲဆိုတော့ inheritance ကိုသုံးတယ် inheritance ကိုသုံးပြီးတော့ကျွန်တော်ကဒီ member ရဲ့တန်ဖိုးကြီးအားလုံးကိုအမွေဆက်ခံပြီးယူလိုက်တာယူလိုက်တယ်ဆိုတော့ inheritance လောက်လိုက်ချင်အားဖြင့်ဒီ member class ရဲ့တန်ဖိုးအားလုံးကဒိုင်မွန်မမ်ပါတယ်ကိုရောက်ပါအဲ့မှာကျွန်တော်တို့ကခေါ်ကလေးတစ်ခုရှိတယ်အခုကျွန်တော်တို့ကဂိုးမမ်ပါတို့ကတန်ဖိုးတွေကိုမရေးချင်တော့ဒါတွေမရေးတော့ဘူးပေါ့ဗျာနော်မရေးဘဲနဲ့မိဘတွေကနေလမ်းယူမှာပေါ့မိဘဖြစ်တဲ့မမ်ပါကနေလမ်းယူမှာအဲ့မိဘကိုကျွန်တော်တို့က super class ကကျွန်တော်ဟိုးစ်လုပ်တဲ့ class အတိကမိန်းကလပ်ပေါ့ဗျာနော်ဒီတာအားလုံးကိုဟိုးစ်လုပ်ထားတဲ့ class အဲ့လိုပဲကျွန်တော်ဒိုင်မွန်မမ်ပါနေကျွန်တော်ကအင်ဟက်ရီတန့်စ်လုပ်ပြီးတော့ဒီတဲ့တန်ဖိုးအားလုံးကိုမမ်ပါတဲ့တန်ဖိုးအားလုံးကိုယူတုံးမယ်ဆိုဒိုင်မွန်မမ်ပါမမ်ပါကိုအက်စတန်လုပ်ရတယ်အက်စတန်လုပ်တဲ့အခါကျရင်ကျွန်တော်တို့ကဟဲ့ဒီမမ်ပါ super class ဖြစ်ပြီးတော့ဒီဒိုင်မွန်